ရှင်ခံခဲ့တဲ့အကြောင်းအရာမှာမဘုံနိဗ္ဗာန်ရောက်ခြင်းတရားများကိုအာထုဖို့အတွက်ရည်ရွယ်တဲ့ဆိုတဲ့ပုဂ္ဂိုလ်များမှာအခြေခံအားဖြင့်စီမံစည်းကမ်းလိုတယ်နော်အဲ့ဒီစီမံစည်းကမ်းဆိုတာဟာအခြားမဟုတ်ပါဘူးကျွန်တော်တို့သုံးနေကြပါတယ်နော်တိလဟုတ်ကဲ့အဲ့တော့တိလဆိုတာဟာအခြားအခြားတိလတွေရဲ့အခြေခံဖြစ်တော့နော်အတ္တိတိလအဲ့ဒီအတ္တိတိလကဘာတွေစောင့်ထိန်ရမှာတော့ဆိုနှစ်ခုတည်းပါပဲ။ပါတယ်နော်။ပြောကိုလည်းစောင့်ထိန်ပါ။ကိုယ်အမှုရာကိုလည်းစောင့်ထိန်ပါ။ဒီနှစ်ခုပဲပြောပါတယ်။ဟုတ်လားခင်ဗျ။အဲ့တော့အဲ့ဒီကိစ္စကျွန်တော်တို့ဘယ်ပေါ်မှာအခြေတည်နေတာတော့ကာယကံမှုနဲ့ဝစီကံမှုနှစ်ပါးကိုဥဆောင်ကြိုးကင်နေတာဘူးလေနော်။မနောကံမှာနော်။တခါအဲ့ဒီမနောကံကိုဥဆောင်ကြိုးခိုင်နေတာဘူးလို့အတိပညာပါဟုတ်လားညာအဲ့တော့အဲ့ဒီအဆင့်အဆင့်ဒီအတိပညာကိုရလာပြီးတော့မိမိရဲ့ကိုယ်အမူအရာတွေနှုတ်အမူအရာတွေကိုစောင့်ထိန်နိုင်လာပြီဆိုရင်အဆင့်နေမြင့်လာမယ်ဟုတ်ပါလားအဲ့တော့သူ့အဆင့်နဲ့သူကျွန်တော်တို့သွားကြရမှာနော်အဲ့တော့ပထမဦးဆုံးအနေနဲ့ကျွန်တော်တို့ရဲ့မနောဝိညာဏဓာတ်နော်မနောဝိညာဏဓာတ်ဆိုပါတော့နန္ဒအဲ့ဒီမနောဝိညာဏဓာတ်ကဘာ၄အလုပ်လုပ်တော့မနောကမ္မအလုပ်လုပ်တယ်ဟုတ်လားခင်ဗျမနောဝိညာဏဓာတ်ကမနောကမ္မလုပ်တယ်မနောကမ္မအလုပ်လုပ်တယ်ဆိုတာဘာပြောတော့စိတ်အလုပ်လုပ်တယ်ဟုတ်လားအဲ့တော့သူဒီအဆရာသမားအများကအဓိကအားဖြင့်စိတ်ကောင်းရှိဖို့လိုတယ်ပြောကြတယ်မပြောဘူးလားပြောတယ်စိတ်ကောင်းရှိဖို့လိုတယ်စိတ်ကောင်းရှိဖို့လိုတယ်အဲ့ဒါပြောတယ်စိတ်ကောင်းရှိတယ်ဆိုရင်စိတ်မကောင်းတာကိုဘာလို့ရတော့ဖြေရှားရမယ်ဟုတ်လားမကောင်းတဲ့စိတ်ကိုဘာလို့ရမှာတော့ဖြေရှားရမယ်အဲ့တော့အဲ့ဒီမကောင်းတဲ့စိတ်ကိုဖြေရှားနိုင်မှစိတ်ကဘာဖြစ်မှာတော့ကောင်းမယ်အဲ့ဒီစိတ်ကောင်းလာဖို့အတွက်မကောင်းတဲ့စိတ်ကိုဖျက်ရှားဖို့အတွက်ဘာလို့လို့ပညာလို့လေဟုတ်တယ်မဟုတ်လားဘာလို့လို့ပညာလို့လေအဲ့ဒီပညာအလွန်အရေးကြီးနေတယ်ဟုတ်ပါလားအဲ့တော့လူတွေကျွန်တော်တို့မွေးလာပြီးတဲ့ကတခါတည်းကိုယ်အယူနဲ့ကိုယ်အတွေးနဲ့ကိုယ်အမြင်နဲ့ကိုယ်အလုံးလုံးလာကြတာပြောလာကြတယ်ဆိုလာကြတယ်လုတ်ကင်လာကြတယ်ဘဝမှာရှိနေတဲ့ပတ်ဝန်းကျင်ရှိတဲ့လူတွေနဲ့ဆက်တွဲပြီးတော့ဘဝခရီးတလျှောက်လျှောက်လာခဲ့တဲ့အခါမှာများသောအားဖြင့်ဘာကဥဆောင်နေတော့ဆိုလို့ရှိရင်ထိုပုဂ္ဂိုလ်ဤအမြင်ကသူ့ကိုဘာလို့လို့ဥဆောင်နေဟုတ်လားသူ့အမြင်ကသူ့ကိုဥဆောင်နေသူမြင်ထားတာသူတိထားတာအခြေခံပြီးတော့မှသူပြောတယ်သူလုပ်တယ်ဟုတ်လားခင်အဲ့တော့ကျွန်တော်တို့အဓိကအားဖြင့်ဘာလို့နေအမြင်ဟုတ်လားခင်အမြင်အဲ့ဒီအမြင်အဲ့ဒီအမြင်ဟာမှန်မှနော်ဘာမှန်မှတော့အမြင်မှန်မှဟုတ်လားအဲ့ဒီအမြင်မှန်တဲ့အပေါ်မှာမှီပြီးတော့မှဒီနန္ဒကလေးကဒီမနောဝိညာဉ်လေးကတွေးတယ်ကြက်နေဟုတ်လားဘယ်ပေါ်မှာမှီတာတော့အမြင်ပေါ်မှာမှီပြီးတော့မှအတွေးအကြံလုပ်တာဟုတ်ကဲ့လား
အမြင်မှန်မှဘာကလဲမှန်မှာတော့တွေးမှုကြံမှုကလည်းမှန်မှာဟုတ်ဘူးလားခင်ဗျအဲ့တော့ပထမအဦးဆုံးဘာလို့လဲအမြင်မှန်ရမယ်ဟုတ်ဘူးလားပြီးတော့မှဘာမှန်ရမှာလဲအမြင်မှန်မှအတွေးမှန်မယ်နော်အရေးကြီးနေတာအရေးကြီးနေတာနော်အမြင်မှန်မှဘာမှန်မှာလဲအတွေးမှန်မယ်နော်အဲ့ဒီတော့အမြင်မှန်ဖို့ဆိုတဲ့ကိစ္စကအဓိကကြနော်အဲ့ဒီအမြင်မှန်အတွေးမှန်ရှိလာပြီဆိုတော့မှအမြင်မှန်အတွေးမှန်ပေါ်မှာမှီပြီးတော့အဲ့ဒါဘုရားရဲ့အလုပ်တွေကိုမနှောကန်အလုပ်တွေဟုတ်ကဲ့လားမနှောဝိညာဉ်ကအလုပ်လုပ်နေတာအဲ့ဒီမနှောဝိညာဉ်ကအလုပ်လုပ်နေတာဟာကျွန်တော်စီရင်ခံခဲ့တဲ့ဝတ်သုံးပါးမှာဘာဝတ်တုံးကမ္မဝတ်ကမ္မဝမှာမနောဝိညာဉ်ကနေပြီးတော့တွေးတယ်ကြံတယ်ဟုတ်လားအဲ့ဒါဘယ်ပေါ်မှာတည်တာတော့အမြင်ပေါ်မှာတည်တယ်ဟုတ်ကဲ့အဲ့ဒီအတွေးအကြံနေနဲ့တွေးကြံထားတဲ့အတိုင်းပါတယ်တော့ပြောတယ်မပြောလားပြီးတော့ပါတယ်တော့လုပ်တယ်ဟုတ်လားညာအဲ့ဒီတော့အဲ့ဒီအပြောအဲ့ဒီအလုပ်မှန်ရမယ်ဟုတ်လားခင်အမြင်မှန်မှဘာမှန်လို့အတွေးမှန်မယ်အတွေးအမြင်မှန်မှဘာမှန်မှာတော့အပြောမှန်မယ်အလုပ်မှန်မယ်နော်အဲ့ဒီအဆင့်နှစ်ဆင့်နော်အဲ့ဒီအဆင့်အတွေးအမြင်ကဘယ်မှာရှိတာတော့မနှောဝိညာဉ်မှာနော်အတွေးအမြင်ကဘယ်မှာရှိတာတော့မနှောဝိညာဉ်မှာနော်အဲအပြောအလုတ်ကတော့ဘယ်မှာပေါ်လာတာတော့မိမိရဲ့အမှုအရာပေါ်မှာနှုတ်အမှုအရာနဲ့ကိုယ်အမှုအရာဖြစ်ပေါ်လာတာဟုတ်လားအဲ့ဒီနှုတ်အမှုအရာနဲ့ကိုယ်အမှုအရာနှစ်ခုစလုံးကိုပါခေါ်တာbehavior နော်ဘာခေါ်လဲ behavior your personal behavior အဲ့ဒီမှာအဓိကဘသူ့ကိုအခြေခံတာတုံးအမြင်မှန်မှနော်အမြင်မှန်ဆိုတဲ့စကားလုံးဟာပါမှန်ပြောနေတဲ့အမြင်မှန်နဲ့ဘုရားဒေသနာတော်ကိုသင်ကြားလာတဲ့ပုဂ္ဂိုလ်တွေရဲ့အမြင်မှန်အမြင်မှန်တစ်ခုမတူဘူးဆိုတာကိုလေသိဖို့ဟုတ်လားခင်ဗျသမုတိနယ်ကလူတို့သတ်မှတ်ထားသောအမှန်တရားတို့ထက်ပါတယ်နော်နည်းနည်းသည်ဟုတ်ကဲ့လားသိမွေးသည်တဘာဝဤအကြောင်းများကိုစဉ်းစားစဉ်းမြင်ပြီးမှမြင်တော့အမြင်ဟုတ်ကဲ့အဲ့ဒီအမြင်ဟာအလွန်အရေးကြီးနေတယ်ဟုတ်ဘူးလားမြင်အဲ့တော့အဲ့ဒီအမြင်မှန်ဆိုတာဟာဗုဒ္ဓဘာသာစကားနဲ့ပြောကြစို့ဟိဆိုရင်နဲ့အမြင်မှားနဲ့အမြင်မှန်နှစ်ပါးရှိနေပြီမဟုတ်လားအဲ့ဒီအမြင်မှားနဲ့အမြင်မှန်ကိုခွဲခြားဖို့အချက်တစ်ခုပဲအမြင်မှားအောင်လုပ်နေတာဘသူတို့ဘယ်လိုလုပ်နေအောင်ဟုတ်ကဲ့လားအမြင်ကိုမှားအောင်လုပ်ပေးနေတာဘသူတို့အတ္တဟုတ်လားအဲ့ဒီအတ္တဆိုရဲပါလေတို့ငါအဲ့ဒီငါပေါ်မှာဆွဲနေရပါလေတို့ငါဆွဲဟုတ်ကဲ့လားအဲ့ဒီငါဆွဲနဲ့အတ္တအဆွဲနဲ့လောကကိုကြည့်ရင်အဲ့ဒီမြင်နေတဲ့အမြင်ဟာအမှန်တရားကိုဖုံးကွယ်ထားတယ်ဘယ်သူကဖုံးကွယ်ထားတာလဲအတ္တကဖုံးကွယ်ထားတယ်ဟုတ်ကဲ့လားအဲ့ဒီတော့အမှန်တရားကိုမြင်ဖို့အတွက်ပထမဦးဆုံးဘာကိုဖယ်ရမှာတော့အတ္တဆိုတော့
ငါဆွေးကိုဖေးနိုင်မှဘာရမှာလို့အမြင်မှန်ရမယ်အဲ့ဒီအဓိပ္ပာယ်ကိုသေးသေးချာချာတဘောပေါက်ဖို့အရေးကြီးနေတာဟုတ်ကဲ့လားအခုအမြင်မှန်ကိုမှီပြီးမှအသင်းစင်ဘာလို့ကြားမှာလို့တဲ့ရတော့မှာဟုတ်ကဲ့လားအဲ့တော့အမြင်မှန်ရဖို့ကိုကာကွယ်နေတာဘယ်သူတော့အတ္တဟုတ်လားအဲ့ဒီအတ္တဆိုတဲ့ငါအစွဲနဲ့ကြည့်လို့မြင်နေတဲ့အမြင်အလုံးဟာအမှန်တရားကိုဖုံးပွေထားတယ်ဟုတ်ကဲ့လားအဲ့တော့အမှန်တရားကိုဘာလို့ရမှာလဲမြင်အောင်နော်တည်တည်ချာချာကြည့်ရမယ်အဲ့တော့အဲ့ဒီငါဆွဲကိုဘာလို့ရမှာလဲဖြေဖို့ဟုတ်လားဗျာဖြေဖို့နော်အဲ့ဒီငါဆွဲကိုဖြေဖို့ဆိုတော့အဲ့ဒီမှာငါကိုယ်လို့အမြဲတမ်းဒီယူဘက်ခန္ဓာကြီးကိုမှတ်မထားဘူးလားမှတ်ထားတာဗောဟုတ်လားအဲ့ဒီငါကိုဟာအခုမျက်စိနဲ့မြင်နေတဲ့အမြင်အတိုင်းငါကိုဟာအဟုတ်ရှိတကယ်ရှိလို့လက်ခံထားတာမြင်ထားတာကဘာလို့ဒီအတိုင်းပဲမြင်တာကိုဟုတ်ကူလားအဲ့ဒီငါကိုဟာဒီအရေးဖုံးနေလို့ဒီအစင်းတန်တန်ပေါ်တာဒီအရေးဘာရဲ့အောက်မှာရှိနေတဲ့အတွင်အပြင်မရှိဘူးလားရှိတယ်ရှိတယ်အဲ့ဒီဟာဟာအခုမြင်နေရတဲ့အမြင်နဲ့တူလားအဲ့ဒီမြင်နေတဲ့အမြင်နဲ့တူသလားနော်အရေးကိုခွာလိုက်ရင်နော်အရေးကိုခွာလိုက်ရင်အဟုတ်ရှိနေတဲ့အတွင်းခန္ဓာဘယ်လိုတော့နော်ဒါမှအရေးကိုခွာလိုက်ရင်အတွင်းခန္ဓာဟုတ်ကဲ့လားမြင်ရတာနောက်ကလူတွေဟမ်အဲ့ဒီအရေးခွာထားတဲ့ပုံပန်းတန်တန်ပေါ့ဗျာယူပါယုံပေါ့ဗျာခဏလေးအဲ့ဒီယူပါယုံဒါလည်းသိမကောင်းဘူးအဲ့တော့ဆိုလိုတာကဘာပြောတာလို့ဆိုတော့ဒီယူပါယုံမျိုးဟာအခုမြင်နေတဲ့တယောက်စီတယောက်စီရဲ့အရေးပြားဖုံးထားတာကိုခွာလိုက်ရင်ဘယ်သူရဲ့ယူပက်ခန္ဓာဖြစ်ဖြစ်ဒီအခင်းဒီတန်တန်ရှိမှာကတော့ဒီပုံရအားဖြင့်အမှန်ပဲဟုတ်လားဗျာအဲ့ဒီတော့ပြောမယ့်အချင်းရပါတယ်လို့ငါကိုလို့ဆွဲထားတဲ့အရေးပြားဖုံးထားတဲ့ဟာနဲ့အတွင်းကရှိနေတဲ့အရှိတရားနှစ်ခုကိုရှင်းကြည့်ပါဟုတ်ကဲ့လားဒါဟာပါလေနော်ဒီယူပက်ခန္ဓာမှာအဟုတ်ရှိနေတယ်ပါလေနော်အမှန်တရားနော်အဲ့တော့အဲ့ဒီအဟုတ်ရှိနေတဲ့သဘာဝအဲ့ဒီအဟုတ်ရှိနေတဲ့သဘာဝကိုကြည့်ပါဒါဟာအပေါ်ကရှိတဲ့အရေးပြားကိုခွာလိုက်ရင်နော်အကျော်တွေနော်သွေးကျော်တွေသွေးလွှတ်ကျော်တွေသွေးပြန်ကျော်တွေအာယုံကျော်တွေအစိတ်စိတ်အမွှာမွှာဖုံးအုပ်ထားတယ်နော်ပြီးတော့ပါတယ်နော်အသားတွေဒီမှာမိမိရဲ့ပါတယ်နော်မျက်လုံးဟုတ်ကဲ့လားဘယ်လိုပဲပြောပြောမိမိရဲ့ယူပါယုံမျက်နှာတစ်ခုလုံးရဲ့အလှဖန်တီးထားတဲ့နှာခေါင်းတို့မျက်စိတို့ဆိုတာအဲ့ဒီအရေးခွာလိုက်တာနဲ့တပြိုင်နက်သူ့မှာလှတယ်ဆိုတဲ့သဘောရှိသေးလားအဲ့တော့ဒီဟာဟာဘာကိုပြနေတာလဲအဟုတ်ရှိတကယ်ရှိမိမိဤယူပက်ခန္ဓာရဲ့ပါတယ်နော်အတွင်းမှာရှိနေတာအဲ့ဒါကိုတော့ရိုးရိုးမျက်စိနဲ့ကြည့်ရင်မြင်သလားမမြင်ပါဘာနဲ့ကြည့်မှမြင်မှာတော့အခုလိုဟာကိုမြင်ဘူးရင်ဒီယူပါယုံကိုအမှတ်ပြုတ်ပြီးတော့မိမိကိုယ်ကိုမိမိပြန်ပြီးနှလုံးသွင်းရင်
อ๋อดีโลบาเบ้หลู่တော့ไม่ตีบุล่ะตีลาบีตีลาได้อคาบาตะสินโตล่ะเนาะญาณญัสสิနှင်းมิมิอิยุเปกขันธาโกชุฑะสินญินฎัตเตญาณปัญญาไม่อยากล่ะยะลาบาบีหอบล่ะไอ้တော့ไอ้หลูอะสินนี่เนาะไอ้တော့ปฐมเราတို့ကိုယ်ယုတ်ကိုခန္ဓာเนาะအဲ့ဒီကိုယုတ်ကိုခန္ဓာအပေါ်ယံကရှိနေတဲ့အဲ့ဒီအသားတွေသွေးတွေเนาะအယိုးတွေအကျောတွေဒါတွေအဟုတ်ရှိနေတာတွေကိုမိမိတို့ရဲ့ဉာဏ်နဲ့ကြည့်ရင်ဒါဟာလူတယောက်ရဲ့ယင်ဘတ်နောက်ပြီးဝမ်းပိုက်นักคู่สะลุงโกขวาทุบไล่ลูกชี้ยินยินเนี่ยล่ะดาหายินบัตตาโกขวาไล่တော့อสงนักคู่ดาก็2ลุงดาก็อเสเอามาอสาเองดาริยะอุเดิงดิเบยะอุมะดาอุมะดาริหามิมิเยบาเลยเนาะวันไบท์เท่มายินกาวเน่มาอหุชิတကယ်ရှိနေသောပစ္စည်းတွေသူတို့ဤပါလေတော့အယောင်အစင်အနေအထားခန္ဓာကိုယ်ရဲ့မှာထည့်ထားတာအပြည့်သူတို့ရဲ့အသွင်တန်တန်ကိုကြည့်ရင်အဲ့ဒါဟာပါလေတော့အဲ့ဒါပါလေတော့ငါကိုယ်ပဲဟုတ်လားမြန်အဲ့ဒါဟာပါလေတော့ငါကိုယ်ငါကိုယ်နဲ့ပတ်သက်၍ပါလေတော့မြင်လာနော်မြင်လာတော့အဲ့ဒီမြင်လာတဲ့တဘာဝဒီဟုတ်တကယ်ရှိတော့အရှိတရားကိုမြင်တာပါเนาะအဲ့ဒီတော့အဲ့ဒီမှာရှစ်စရာလို့ခေါ်တဲ့ပါတယ်နော်အစင်ရှစ်စရာလို့မြင်နေတဲ့ဟာပါခေါ်တော့ပြရူပံဟုတ်ကဲ့လားအဲ့ဒါဟာဘာဖုံးထားလို့ဖြစ်စရာလို့မြင်နေရတာနော်အေးပြားဖုံးထားလို့အေးပြားခွာလိုက်ပြီးနှင့်တပြိုင်နဲ့အဲ့ဒီဖြစ်စရာလို့ဆိုရဲပြရူပဘာဖြစ်သွားတော့ပျောက်သွားပြီနော်အဲ့ဒါဟာပါတယ်နော်ဘာကိုပြောနေတာနော်အမြင်မှန်အောင်ဟုတ်ကဲ့လားအဲ့ဒီမှာဒီအမြင်ဒီဖြစ်စရာကောင်းတာလေးကိုပဲကြည့်ပြီးတော့ပါကောတာတရူပံဟုတ်ကဲ့ပါတယ်နော်ตาရစရာကောင်းတဲ့ရုပ်တရားလို့ထင်နေတာဟုတ်ဘူးလားဘယ်လိုဆိုရနေတာနော်ဖြစ်စရာယူပက္ခဏာตาရစရာယူပက္ခဏာပိယရူပံตาတရူပံအဲ့ဒီနှစ်မျိုးစလုံးပဲပေါ်မှာသာစွဲနေအောင်အေးပြားဖုံထားတဲ့ကိုယ်ပေါ်မှာစွဲနေတာဟုတ်ကဲ့လားအဲ့ဒီအစွဲကိုတိတိကျကျခွာဖို့အတွက်ကြတော့အခုမြင်နေပါတယ်နော်အဟုတ်ရှိတကယ်ရှိယူပါယုံနေကိုအာယုံရအောင်ယူပြီးကြည့်မိမိကိုယ်တွင်မှာရှိနေတဲ့အသွင်တဏ္ဏကိုကြည့်လိုက်ရင်နော်မြင်နေကြပိယရူပတာရရူပခေါ်တဲ့နှစ်သက်စရာဟုတ်လားလှပတယ်ဆိုတဲ့အခြင်းရှိသေးလားမရှိတော့ဘူးအဲ့ဒီလိုမရှိဘူးဆိုလို့ရှိရင်အမြင်ဟာဘာဖြစ်လာနော်ပြောင်းလာပြီဘာပြောင်းလာပြီဦးအမြင်ပြောင်းလာပြီရိုးရိုးမျက်စိနဲ့မြင်တဲ့အမြင်နှင့်ဉာဏ်မျက်စိကိုတုံ၍အရေပြားကိုခွာလျင်မြင်နေရသောယူပါယုံသည်ပိယရူပเนาะဖြစ်เสียလည်းမဟုတ်ตาตรูปပါတော့ตาญาเสียလည်းမဟုတ်ပါဘူးဆိုတာသိလာပါပြီเนาะပြီးတော့မိမိရဲ့ကိုယ်မိမိခန္ဓာကိုကြည့်သလိုအခြားသူတကာကိုလည်းပဲကြည့်လိုက်လို့ရှိရင်ယောက်ျားကလေးကမိန်းကလေးကိုမြင်ရင်ပါတယ်နော်ပိယရူပတာတရူပပါတယ်နော်ရှစ်စရာ
ตายาเสียหลุขึ้นเนี่ยโทดูมิงคลีก็ได้บาเลยယောက်ျားလေးရဲ့အတွင်တဏ္ဏကိုကြည့်ရင်ပိယရူပသတ္တရူပလို့ထင်နေဟုတ်ဘူးလားသို့သောအပေါ်ယံအေပြာဖုံးထားတဲ့အတွင်တဏ္ဏမှာသာဖြစ်เสียตายเสียလို့ဖြင့်မှတ်နေပြီမယ်လို့အေပြာကိုခွာလိုက်ရင်အဲ့ဒီယောက်ျားအဲ့ဒီမိန်းမဆိုတာဟာဒီအခုပြောတဲ့ပါတယ်နော်အကျော်ကြီးအသားတွေနော်ဥသိမ်ဥမတွေအသေးစုတ်တွေနဲ့ထူထောင်ထားတဲ့ယူပက်ခန္ဓာပါလားလို့သိမလားဘူးလားသိပြီဟုတ်ကဲ့လားအဲ့တော့အမြင်တစ်ခုနဲ့တစ်ခုတူပြီလားမတူတော့ပါဟုတ်ကဲ့လားအဲ့တော့အဲ့ဒီအမြင်နှစ်ခုမှာရိုးရိုးမြင်နေတဲ့အမြင်နဲ့အခုတဘာဝအစ်စ်ကိုကြည့်လို့မြင်တဲ့အမြင်နှစ်ခုမှာဘယ်ဟာကမှန်တာလဲတဘာဝကိုကြည့်တတ်တဲ့ဉာဏ်မျက်စိကမှအမှန်ကိုပြီးပါတယ်ဟုတ်ဘူးလားခင်အဲ့တော့အဲ့ဒီလိုပြီးလာပြီဆိုရင်ဘာရလာပြီရောအမြင်မှန်အမြင်မှန်ဘက်ကိုနိကတ်လာဟုတ်ဘူးလားယူပက္ခန္ဓာကိုကြည့်လိုက်လို့ရှိရင်ယူပက္ခန္ဓာဆိုတာဟာဒီအေပြာဖုံးထားတဲ့အောက်မှာဒီအကျော်တွေဒီအသားတွေဒီအစီကြီးအစုတ်တွေနှလုံးတွေဥသိမ်ဥမတွေနဲ့ပြည့်နှက်နေတဲ့အထုပ်အထည်ပါလားလို့တိလာသည်နှင့်တပြိုင်နဲ့ตาရပွဲတင့်တယ်တဲ့ဆိုတဲ့သဘောပါဖြစ်သွားပြီပျောက်ကင်းသွားပါပြီဟုတ်လားအဲ့ဒီလိုပျောက်ကင်းလာသည်နှင့်အမြဘာတွေမြင်လာပြီလို့အမြင်တွေမှန်းလာပြီမမှန်ဘူးလားအမြင်မှန်းလာပြီအမြင်တွေမှန်းလာပြီအဲ့တော့အဲ့ဒီသဘောလေးတွေကိုအခြေခံတာဟာဗုဒ္ဓရဲ့ဤစနစ်ဒါဘာရဲ့စနစ်တုံးဗုဒ္ဓရဲ့ဤစနစ်ဘယ်ကိုရောက်အောင်ပို့ပေးနေတာတုံးအမြင်မှန်ဖို့ဟုတ်ကြလားဘယ်ပေါ်မှာတည်ပြီးအမြင်မှန်ဖို့တုံးယူပက်ခန္ဓာပေါ်မှာတည်ပြီးတော့အမြင်မှန်ဖို့ဟုတ်ကြလားအဲ့ဒီယူပက်ခန္ဓာပေါ်မှီပြီးတော့အမြင်မှန်ဖို့ဆိုတာဟာအဲ့ဒီချစ်စရာကောင်းတယ်။ပါရစရာကောင်းတယ်လို့အဲ့ဒီယူပါယုံပေါ်မှာစွဲလာ။ဟုတ်ကဲ့လား။စွဲနေတဲ့အခါကျတော့ဘာတွေတိုးပွားလာတာတုံး။ဘာတွေတိုးပွားလာတုံး။တဏှာလောဘတွေတိုးပွားလာတာ။ဘယ်မှာတိုးပွားလာတာတုံးမနောဝိညာဉ်မှာဟုတ်လားခင်အဲ့ဒီဟာအခြေခံနော်အခြေခံဘာအခြေခံတာတုံးအမြင်ကပိယရူပတတရူပဖြစ်ပွဲခင်ပွဲကောင်းတယ်လို့မြင်လာတယ်အတွေးကဘယ်လိုတွေးလာတုံးလှတယ်လို့တွေးလာတယ်ဘုရားတွေးခိုင်းတာတော့တဏှာလောဘဟုတ်ပါလားအဲ့ဒီတဏှာလောဘဥဆောင်ပြီးတော့ပြောရင်အဲ့ဒီအပြောတွေဟုတ်ကြလားတဏှာလောဘကပြောတဲ့စကားတွေဟုတ်ကြလားအလုတ်လုတ်ရင်လည်းပဲပါတယ်တော့တဏှာလောဘကဥဆောင်ပြီးလုတ်တဲ့အလုတ်တွေမဖြစ်ဘူးလားအဲ့ဒီအလုတ်တွေအဲ့ဒီအပြောတွေကမှန်မလားမမှန်ပါဟုတ်ကြလားအဲ့တော့အပြောမမှန်အလုတ်မမှန်တာဟာဘယ်ပေါ်မှာတည်နေတာတုံးအမြင်မမှန်အတွေးမမှန်အသိမမှန်လို့သဘောပေါက်ပြီနော်အဲ့တော့ဘုရားရှင်ကအမြင်မှန်ဖို့အတွေ့ဘာသုံးရမလို့ဉာဏ်မျက်စိကိုသုံးဟုတ်ကဲ့လားအမြင်မှန်ဖို့အတွေ့ဘာသုံးရမလို့ဉာဏ်မျက်စိကိုသုံးဤယူပက္ခန္ဓာကြီးဟာအခုမြင်နေတဲ့အတိုင်းตายာတရားတင့်နေတဲ့အတွင်ပြင်ဆိုတာအပေါ်ရမယ်ဟုတ်ပါလားအဲ့ဒီဟာကိုထွင်းဖောက်ပြီးကြည့်နိုင်တဲ့ဉာဏ်မျက်စိနဲ့ကြည့်လိုက်လို့ရှိရင်ဒီအသားတွေဟုတ်ပါလားဒီအကျော်တွေဒီအသေးတွေအဆုတ်တွေကြီးပဲအဲ့တော့ယောက်ျားတိုင်းမိန်းမတိုင်းမှာတင့်နေတဲ့ตายာတယ်ဆိုတာဟာအပေါ်ရမယ်အတွင်းတဏ္ဍာန်ကတော့တင့်နေတာလည်းမရှိပါ၊ตายရစရာလည်းမရှိပါလို့မြင်လာပြီ။ဟုတ်ကဲ့လား။
ရင်လာလို့ရှိရင်အဲ့ဒီအမြင်ကိုမှီပြီးတော့တွေးရင်လည်းပါဖြစ်တော့တွေးကမှန်လာမယ်အတွေးမှန်လာသည်နှင့်တပြိုင်နက်ပါတယ်ပြောလဲမှန်လာမယ်အလုပ်လဲမှန်လာမယ်ဘာဖြစ်လို့လဲဒီငါကူငါခန္ဓာကိုကဒီတွေးတွေသားတွေနဲ့တိဆောက်ထားတာဒီယူပဲခန္ဓာကိုကိုကိုပေါ်မှာလဲပါတယ်တွေ့တာလောက်ပါရလောက်အောင်မရှိဘူးသူတကာရဲ့ယူပက်ခန္ဓာဟာလေတွေ့တာအောင်တွေ့တာလောက်အောင်ပါရလောက်အောင်မရှိဘူးဆိုတဲ့အသိအမြင်ရလာရင်အဲ့ဒီငါကိုငါခန္ဓာလို့စွဲနေတဲ့အစွဲပြီးရပါတယ်လို့သူကိုသူခန္ဓာလို့ကိုချစ်သူရဲ့ကိုခန္ဓာပေါ်မှာလဲဘာဖြစ်ရလို့ဆွဲနေတဲ့အဆွဲတွေမရှိဘူးလားအဲ့ဒီအဆွဲတွေကိုသိသိချာချာပညာမျက်စိနဲ့ကြည့်မှမြင်လာမယ်ဟုတ်ဘူးလားခင်ဗျအဲ့ဒီလိုမြင်လာပြီဆိုရင်အမြင်မှန်ဘက်ကိုတဖြည်းဖြည်းတဖြည်းဖြည်းနီးလာပြီနော်အမြင်မှန်ဘက်ကိုနီးလာလို့ရှိရင်မဖြစ်တော့အတွေးမှန်မယ်အတွေးနဲ့အမြင်နဲ့မှန်မှမဖြစ်တာတော့ပြောမှန်မယ်အလုံးမှန်မယ်အဲ့ဒီဟာတွေဟာအခုပြောတဲ့ဓမ္မမိတ်ဆွေတွေသိပြီးသားသကားလုံးတွေနော်သိပြီးသားသကားလုံးတွေပါတယ်ရောသမာဓိဆိုတာပါလေအမြင်မှန်ဟုတ်ပြီလားအဲ့တော့သမာဓိဆိုတဲ့အမြင်မှန်ကအခုဘာနဲ့တည်ဆောက်တယ်လို့ဆိုတာသဘောပေါက်ဟုတ်ဘူးလားဉာဏ်မျက်စိနဲ့နော်မြင်နေတဲ့ယူပါယုံနေမှာလူပုဂ္ဂိုလ်တွေတတ္တဝါတွေမြင်လို့ရှိရင်နော်ချစ်စရာခင်စရာလို့ထင်းနေတာဟာအပေါ်ကပုံလွှမ်းထားတဲ့အရေးပြားအနေထားလောက်ပဲသူ့ရဲ့အောက်ကိုတတော်ခွာကြည့်လိုက်တာနဲ့တပြိုင်နဲ့ဘာတွေမြင်လာတော့တင့်တယ်တယ်ပါရတယ်ဆိုတာတွေမရှိဘူးတဘာဝကအဲ့ဒီလိုပါဟုတ်ကဲ့လားအဲ့ဒီလိုမြင်တတ်လာရင်ဘာရလာပြီတုံးသမာဓိဋ္ဌိဟုတ်ကဲ့လားအဲ့ဒီတော့အဲ့ဒီလိုအမြင်မှန်ကိုအခြေပြုပြီးတော့မှတွေးတဲ့အခါအားရသမာသင်္ကပ္ပဒါလည်းကြာဘူးပြီးသားပဲမဟုတ်လားအဲ့ဒါဟာပါတယ်နော်မဂ်ကင်7ပါးကိုရွတ်ဆိုသောအခါပထမအဥုံရွတ်ဆိုရတယ်ပါတယ်နော်မဂ်ကင်2ပါးသမာဒိဋ္ဌိနဲ့သမာသင်္ကပ္ပဟုတ်ပါလားအဲ့ဒီတော့ကျွန်တော်တို့ကိုယ်တိုင်ဘုရားဟောတဲ့တရားတွေကိုနားလေသဘောပေါက်လာရင်သမာဓိဋ္ဌိဖြစ်ဖို့အခြေခံပါလေလို့လဲဆိုတာကိုသိလာပြီဟုတ်လားသမာဓိဋ္ဌိဖြစ်ဖို့အခြေခံပါလေတော့ခုနကပြောတဲ့အတ္တအတ္တလို့ဆိုတဲ့ငါငါငါကိုငါခန္ဓာလို့ဆိုရင်နော်ပြီးတော့မှအတ္တကိုမှီပြီးတော့မှအတ္တကပိုင်ထားတယ်ပါလေတော့သူ့ possession အဲ့ဒါတွေပါခေါ်တော့အတ္တနိယဒါငါဇနီးဒါငါခင်မွန်းဖြစ်မလားဟုတ်လားအဲ့ဒီခင်မွန်းပဲပြောပြောဇနီးပဲပြောပြောသူတို့မှပြရူပတတရူပပါလေတော့ချစ်ဖွယ်ตายာဖွယ်ဆိုတဲ့တဘောတဘာဝဟာတကယ်အဟုတ်ရှိလေသလားမရှိလေသလားလို့ကြည့်ရင်အမှန်စင်စစ်ကတော့ပါလေတော့အပေါ်ယံမှားတာဖြင့်တင့်တယ်ตายာတယ်လို့ထင်မှတ်နေရတာအတွင်းမှားကတော့ပါလေတင့်တယ်เสียตาเสียเสียမရှိပါလို့ဒီဒီချာချာတိလာပြီအဲ့ဒါဉာဏ်ကိုသုံးတာဟုတ်လားအဲ့တော့အဲ့ဒီလိုဉာဏ်ကိုသုံးလိုက်တဲ့အသုံးပါခေါ်တော့အတွေးကမှန်လာပြီမမှန်ဘူးလားအဲ့ဒီအတွေးမှန်တာကိုပါခေါ်တော့သမ္မာသင်္ကပ္ပနော်အဲ့တော့အဲ့ဒီသမ္မာသင်္ကပ္ပနဲ့သမာဓိဋ္ဌိဆိုရဲအမြင်မှန်တဲ့အတွေးမှန်အလွန်အရေးကြီးနေတာဟုတ်ကဲ့လားဘာဖြစ်လို့အရေးကြီးနေအောင်ဆိုတော့မိမိကိုယ်တိုင်ကချစ်လို့ခင်လို့ပြောပြီးဟဲ့ဆိုရင်ချစ်မှုခင်မှု
ပါတယ်နော်တဏှာလောဘဥဆောင်လို့ပြောရတဲ့စကားတွေဟဲ့အဲ့တော့အဲ့ဒီအမှန်တရားအမှန်စကားကိုမပြောနိုင်ဟုတ်ကဲ့လားဘာဖြစ်နေလို့လို့ကိုကိုကိုလည်းပဲငါလို့စွဲနေကိုချစ်တဲ့သူကိုလည်းပဲသူလို့စွဲနေဟုတ်လားသူကမိမငါကယောက်ျားသူကယောက်ျားငါကမိမဆိုတဲ့ပါးတွေတို့ယောက်ျားမိမအစွဲတွေအလွန်ခိုင်မာတယ်ဟုတ်လားအဲ့ဒါဟာဘယ်ကဆောင်ရွက်ပေးရလို့ဝတ်သုံးပါးဆက်မှာပါဆက်တို့ကိလေသာသက်ထဲမှာဥပါဒာနဲ့ခန္ဓာကတိဆောက်ပေးတာဘာနဲ့ဘာနဲ့တို့ငါသူယောက်ျားမိမအဲ့ဒီယောက်ျားမိမဆိုတာအလွန်ကိုအရေးကြီးတဲ့စကားဟုတ်ကဲ့လားဘာဖြစ်လို့လဲဘုရားကပြောပါတယ်ဘုရားပြောတယ်ယောက်ျားတို့ဤစိတ်နှလုံးတွင်အဆွဲဆောင်နိုင်ဆုံးသောယူပါယုံသည်ဘုသူယူပါယုံနော်မိမတို့ဤယူပါယုံအတန်အလုံးတွင်ယောက်ျားတို့ဤနှလုံးသားကိုဆွဲဆောင်နိုင်သောအတန်အဆွဲဆောင်နိုင်ဆုံးအတန်ကပါတယ်လို့မိမတို့အတန်ဟုတ်ကဲ့လားအတွေ့အထိတို့တွင်ယောက်ျားတို့ဤနှလုံးကိုဆွဲဆောင်နိုင်ဆုံးကဘာလို့လဲမိမတို့ဤအတွေ့အထိဟုတ်ကဲ့လားဘာတယ်လို့သူစိတ်ထဲကဒါမိမလို့တတ်မှတ်ပြီးတော့ဘယ်သူကလှုပ်ပေးနေရတော့ဥပါဒာနဲ့ခန္ဓာကလှုပ်ပေးတာထို့အတူအပြန်မိမလေးရဲ့စိတ်ထဲမှာလည်းပဲဒီယောက်ျားတို့ရဲ့ဘာတယ်လို့အစင်းယောက်ျားတို့ရဲ့အတန်းယောက်ျားတို့ရဲ့အတွေ့အထိဟာအလွန်ပြင်းတဲ့စွဲအားတွေဒီရဲ့ပြင်းတာမရှိပါဟုတ်ကဲ့အဲ့ဒါဘယ်ပေါ်မှာအခြေတည်လိုက်ကြတော့ယောက်ျားလို့စွဲလိုက်တာမိန်းမလို့စွဲလိုက်တာခொနည်းပြောတဲ့အသားတွေအတွေ့တွေအရေးတွေပါလို့မစဉ်းစားနိုင်ဘူးဟုတ်ကဲ့လားမမြင်နိုင်ဘူးဟုတ်ကဲ့အဲ့ဒီလိုစွဲပြီးတော့နော်သူငါယောက်ျားမိန်းမငါဇနီးငါခင်မွန်းစသည်တို့ ਨੇ တွဲဖဲပြီးတော့မြင်လာတဲ့အမြင်တွေ ਨੇ ပြောရင်အမှန်ကိုမရောက်နိုင်ဘူးဟုတ်ကဲ့အပြောမမှန်ရခြင်းအကြောင်းရင်းဘယ်မှာဖြစ်နေရတော့ခொနည်းအမှတ်နေတဲ့ဥပါဒณะခန္ဓာကလှုပ်ပေးထားတဲ့ပါတယ်နော်ငါသူယောက်ျားမိန်းမလို့စွဲနေတဲ့အစွဲကအပြောတွေအလုပ်တွေမမှန်အောင်ဖန်တီးပေးနေတာဟုတ်တယ်မလားအဲ့တော့အဲ့ဒီအပြောအလုပ်မှန်းလာဖို့အတွက်အမြင်မှန်ဖို့ခொနည်းပြောရဲသမာဓိတိဖြစ်ဖို့ကြည့်တဲ့အခါမှာအဲ့ဒီယောက်ျားအဲ့ဒီမိန်းမအဲ့ဒီသူအဲ့ဒီငါတွေဟာအခုပြောသလိုตายာเสียတင့်တယ်အစင်အဟုတ်ရှိလေသလားမရှိဘူးလားဆိုတာကိုတဘာဝတရားမှာရှိနေတဲ့အခုကုတ်ခန္ဓာကိုဖုံးထားတဲ့အရေးကိုခွာလိုက်ဒီနဲ့တပြိုင်နဲ့မြင်ရသောယူပါယုံကြတော့ပြောင်းလဲသွားပြီအဲ့ဒီပြောင်းလဲသွားတဲ့အမြင်ဟာဘယ်သူကပေးတာလဲဉာဏ်မျက်စိကပေးတာဟုတ်ကဲ့အဲ့ဒီလိုသွေးတွေသားတွေဓာတ်တွေကိုတည်တည်ချာချာမြင်ပြီလို့ဆိုတော့တင်ရစရာตายရစရာလို့လည်းပဲမမြင်တော့ပါဘူးဟုတ်ကဲ့လားသူလို့လည်းပဲမစွဲတော့ဘူးဘာလဲတော့ယူပဲခန္ဓာပဲဟုတ်လားငါလို့လည်းပဲမစွဲကျင်တော့ပါဘူးဘာဖြစ်လို့လဲယူပဲခန္ဓာချင်းအတူတူပဲဟုတ်လားအဲ့တော့အဲ့ဒီလိုသွေးတွေသားတွေအယိုးတွေ ਨੇ တိဆောက်ထားတဲ့ယူပဲခန္ဓာနှင့်ယူပဲခန္ဓာအချင်းချင်းကိစ္စရှိလာလို့ရှိရင်ဘာလုပ်ရမှာလဲမပြောလျင်မပြီးဘူးပြောတော့ပါဖြစ်ရမှာနော်ပြောကိုပြောရတော့မင်းအတူနေကြတာသို့တော်လည်းပဲခொနည်းပြောနေတဲ့လောဘနဲ့ပြောရင်ဟုတ်ကဲ့လားဒါကကြိုက်နေတုန်းအစဉ်ပြေးနေတုန်းဘာနဲ့ပြောမှာလဲလောဘနဲ့ကိုနဲ့အတူနေတဲ့ဇနီးခင်မောမယ်ဖြစ်စေဦးတော့ကိုအကြိုက်နဲ့မတွေ့တော့အခါကျတော့ဘာနဲ့ပြောမှာလဲဒေါသနဲ့ဒေါသနဲ့ပြောလိုက်မယ်လောဘနဲ့ပြောလိုက်မယ်အပြန်လှန်ဓာတ်တွေပဲလုံနေကြတော့အဲ့ဒီအပြောတွေကမှန်သလားမမှန်ဘူးဟုတ်ကဲ့လားအဲ့တော့အပြောမှန်ဖို့အတွက်ဘယ်ကိုအခြေခံရမှာတော့အမြင်မှန်ဖို့အမြင်မှန်တယ်ဆိုတာဘယ်ကိုအခြေခံမှာတော့ဩဒီယူပဲ့ခန္ဓာကြီးဟာ
ပါဠိနဲ့တိဆောက်ထားတာနော်သူဤတွေနဲ့သားနဲ့အယူနဲ့အကျော်နဲ့ဟုတ်ကဲ့နှလုံးနဲ့အဆုံးနဲ့သူတို့ပုံကဒီတိုင်းမှာပဲဆိုတာကိုအာယုံငယ်မှမြင်နေရင်ဟုတ်ကဲ့လားဩဒီယူဘက်ခန္ဓာနဲ့ခူယူဘက်ခန္ဓာတို့ဟုတ်ကဲ့လားဘာလို့ကြရတာလဲလိုအပ်သောကိစ္စပြီးမြောက်ဖို့အတွက်ပြောရတာစကားလို့သိမလားဘူးလားသိလားအဲ့လိုသိတဲ့အခါကျတော့အပူတွေပြောဦးမလားလောဘကခိုင်းတဲ့စကားတွေပြောဦးမလားမပြောတော့ဒေါသကခိုင်းတဲ့စကားတွေပြောဦးမလားမပြောနိုင်တော့ဟုတ်လားအဲ့ဒီလေကိုနဲ့မိษွေတွေပြောရင်လည်းပဲဥမာကိုယ့်ရဲ့အတ္တနဲ့ကိုယ့်ရဲ့မာနနဲ့ဟုတ်ကဲ့လားပြိုင်နေရှင်နေဟုတ်ကဲ့လားတူတယ်ပါတယ်ဆိုတာဘယ်သူအလုပ်တွေတုန်းမာနအလုပ်တွေမာနကိုဘယ်သူကထူထောင်ပေးတာတုန်းအတ္တကဟုတ်ကဲ့လားအဲ့ဒီအတ္တကဘာလို့မမြင်လို့တုန်းယူပက်ခန္ဓာနမက်ခန္ဓာတို့ဤအရှိတရားကိုအဟုတ်မမြင်ဘူးဟုတ်ကဲ့လားမမြင်တော့ဒီအတန်နေဒီစကားတွေထွက်လာတော့စကားတွေရလည်းမဖြစ်ဘူးမမှန်တော့ဘူးအလုပ်တွေရလည်းပဲမမှန်တော့ဘူးဟုတ်ကဲ့လားအဲ့တော့အလုပ်မှန်အပြောမှန်ဖို့ဒီအခြေခံ basic discipline ပါလို့ဘုရားကပြောတယ်မလားဗားတယ်လို့အပြောမှန်ဖို့နဲ့အလုပ်မှန်ဖို့ကအခြေခံစီမင်းစီကံဟုတ်ကဲ့လားအပြောမှန်ဖို့နဲ့အလုပ်မှန်ဖို့ကိုဖြည့်စည်းနေတာဘာလို့လဲလို့အတ္တနဲ့အတ္တနိယသူနဲ့ငါနဲ့ဟုတ်ဟုတ်လားဘာကောင်မမြင်တာတော့ယုတ်နံခန္ဓာကိုမမြင်တာဟုတ်ဟုတ်လားညာအဲ့တော့အခြေခံရမှာကအပြောမှန်ဖို့အလုံးမှန်ဖို့အတွက်ပါရှိရမှာတော့အမြင်မှန်မယ်တွေးမှန်မယ်အဲ့ဒီအမြင်မှန်အတွေးမှန်ကဘယ်ပေါ်မြင်ရမှာတော့ခန္ဓာ၅ပါးရုပ်တရားနဲ့နံတရားဟုတ်ပါလားယူပက်ခန္ဓာကိုမြင်ရင်ဘာနဲ့မြင်ရမှာတော့ဩဒီအသွေးတွေဒီသားတွေဒီအယိုးတွေနဲ့ပါလောက်ထားတာတော့တိဆောက်ထားတဲ့ခန္ဓာပါနော်သူတို့မှန်မှန်ကန်ကအလုံးလုံးနေသေးလို့ရှင်းနေတာသူတို့ဆိုဘာသူပြောတာရောအသေးတွေအဆုတ်တွေနှလုံးတွေအစာအိမ်တွေဥစိမ့်တွေဥမတွေမှန်မှန်ကန်ကအလုံးလုံးနေသေးလို့ရှင်းနေတာအဲ့ဒီထဲမှာငါဆိုတော့ငါကဘာမှပါဝင်ပြီးတော့လှုပ်ဆောင်နိုင်ခြင်းမရှိပါအဲ့ဒီဟာကိုမြင်လာရင်အဲ့ဒီအမြင်မျိုးတွေပါခေါ်တော့အမြင်မှန်ဟုတ်လားအဲ့ဒီအမြင်မှန်နဲ့မြင်လာပြီဆိုတော့ပြောမဲ့စကားကအပူတွေပြောစရာလိုသေးလားမလိုတော့ဘူးပါလို့တာတော့သူလည်းအကျိုးရှိကိုလည်းအကျိုးရှိကိစ္စလည်းပြီးမြောက်မဲ့စကားလေးပဲပြောလိုက်တယ်ဟုတ်ကဲ့မလိုတာတွေလျှောက်ပြောဖို့လိုသေးလားမလိုတော့ဘူးဟုတ်ကဲ့အဲ့ဒါပါလေdiscipline ဟုတ်ကဲ့အဲ့ဒါပါခေါ်ရ discipline အဲ့ဒီ discipline ကဘလောက်ထိအောင်ကြီးတယ်ဘလောက်နည်းနည်းတယ်ဆိုတာသဘောပေါက်မှာမင်းဟုတ်ကဲ့ပြောတဲ့ကိစ္စမှာအခုအပိုမရှိအလိုမရှိဟုတ်ကဲ့ကိစ္စပြီးမြောက်ယုံပုဂ္ဂိုလ်တူးနဲ့တူးမပြောလျင်မပြီး၍ပြောရမည်ပြောသောအခါအကျိုးရှိသောစကားကိုသာပြောမည်ဟုတ်ကဲ့လားပြီးတော့ဘယ်လိုပြောတော့မိမိလည်းပဲဒီယူဘက်ခန္ဓာရဲ့ဝန်ဒီတန်တရားဝန်ကိုထမ်းဆောင်နေရတဲ့ဒုက္ခအပြိနဲ့လူစကားပြောတာကိုနားထောင်နေတဲ့ဇနီးသားသမီးကလည်းပဲဒီခန္ဓာဝန်ကိုထမ်းဆောင်နေရသောဒုက္ခအပြိနဲ့သူဟုတ်ကဲ့သူလည်းဒုက္ခကိုလည်းဒုက္ခနဲ့ဒုက္ခတွေအချင်းချင်းဘာလို့ရပါလဲကျင်နာရမယ်ဟုတ်ဘူးလားဒုက္ခကိုသိနေရတဲ့လူအချင်းချင်းဘာဖြစ်ရမှာလဲကျင်နာရမယ်ဟုတ်ဘူးလားမေတ္တာထားရမယ်အဲ့ဒီမေတ္တာစိတ်ကျင်နာတဲ့စိတ်ကရုဏာစိတ်တွေဘာကိုအခြေခံမှပေါ်လာတော့ပါမရိတိရှိမှဘာပယ်ထားမှာလဲအတ္တဒိဋ္ဌိကိုပြေမှာအတ္တရှိနေသေးသမျှ
မေတ္တာနဲ့ကရုဏာနဲ့ပြောဖို့အလွန်ခက်တယ်ဟုတ်ဘူးလားအဲ့တော့မေတ္တာနဲ့ကရုဏာနဲ့ပြောပါဒါဆုံးမနေကြမှာမဟုတ်တော့ဘူးဒါဟာ moral ခေါ်တဲ့ကိုချင်းတရားကောင်းအောင်ပြောနေတဲ့ကိစ္စမဟုတ်တော့ဘူးဟုတ်ကဲ့လားအခုဘာကိုပြောနေတာလဲမြင်တော့မေတ္တာဖို့တရားကိုတက်လှမ်းနိုင်ဖို့အတွက်အခြေခံ discipline ဆိုတာကိုတည်ဆောက်တဲ့အနေနဲ့ပြောနေတာဟုတ်ကဲ့လားအဲ့ဒါကိုဥပမာတစ်ခုနဲ့ထပ်ပြီးရှင်းပြရအောင်မယ်ဟုတ်ကဲ့လားအဲ့ဒီလိုမှန်သောစကားကောင်းသောစကားကိုပြောနေတာဟာကိုကျင်တရားကောက်အောင်လို့အများနဲ့ဆက်သွယ်ရေးကောက်အောင်လို့ဆိုတာတွေဟာတဲ့ secondary value ခေါ်တယ်ပါတယ်နော်အပူထွက်လာတဲ့တန်ဖိုးဟုတ်ကဲ့လားမူလတန်ဖိုးကပါတယ်နော်မတရားဖို့တရားကိုတက်လှမ်းနိုင်ဖို့အဲ့ဒါဘာနဲ့ဥပမာတူဆိုတော့မိမိကိုယ်တန်ရှင်းဖို့နေ့တိုင်းကြိုးစားရဘူးလားကြိုးစားရတယ်မိမိအိမ်ကိုတန်ရှင်းဖို့ကြိုးစားရတယ်တန်ရှင်းမှုဆိုတာဟာလိုအပ်တယ်တန်ရှင်းမှာပါဖြစ်တယ်ကောင်းတယ်လို့သိတယ်ဟုတ်ကဲ့ဧည့်သည်လားလဲတန်တန်ရှင်းရှိမှကိုယ်နေရာလဲတန်တန်ရှင်းရှိမှဒါအဲ့ဒါဟာဘာနဲ့ပြောနေအောင်ဆိုတော့သာသမီကိုလိန်မအောင်ဆုံးမတဲ့အခါကိုကျင်တရားကောင်းလာအောင်အနေတက်လာအောင်ပြောတာအဲ့ဒါတန်ရှင်းမှုဟုတ်ကဲ့လားအဲ့ဒီတန်ရှင်းမှုမျိုးနဲ့ရှင်ကြည့်ရမယ့်အချက်တစ်ခုရှိတယ်တန်ရှင်းမှုကျွန်တော်တို့အခုဆေးရုံမှာခွဲစိတ်တဲ့ခန်းဟုတ်ကဲ့လားခွဲစိတ်တဲ့ခန်းကိုလူနာကိုသွင်းသွားတဲ့အခါလူနာကလည်းတန်ရှင်းရမယ်ခွဲစိတ်တဲ့ဆရာဝန်ရဲ့ခန္ဓာကိုယ်ကလည်းပဲတန်ရှင်းရမယ်သူဝတ်တဲ့အဝတ်ကလည်းပဲတန်ရှင်းရမယ်သူကြိုင်တဲ့ကိရိယာတစားပလာလည်းတန်ရှင်းရမယ်သူနေတဲ့အခန်းကြီးအကုန်လုံးကလည်းဘာဖြစ်လို့တန်ရှင်းရမယ်အဲ့ဒါဟာတန်ရှင်းမှုကိုချီးကျူးစေလိုတဲ့အတွက်ကိုကျင်တရားနဲ့ဆိုင်လားမဟုတ်ဘူးဘာဖြစ်လို့လဲခွဲလိုက်တဲ့အခါအဲ့ဒီထဲကိုယောဂပုံမွားမဝင်အောင်တန်ရှင်းအောင်လုပ်နေရတဲ့တန်ရှင်းမှုဟုတ်ကဲ့လားအဲ့တော့တန်ရှင်းမှုနှစ်ခုဘာဖြစ်သွားလဲကွာသွားတယ် quality ချင်းကွာသွားတယ်ဘာဖြစ်လို့လဲကွာကမတန်ရှင်းလို့ရှိရင်ကိုမဖြစ်လို့မတန်ရှင်းလို့ရှိရင်ယောဂရမယ်ဟုတ်ကဲ့လားဒါကြောင့်မို့လို့တန်ရှင်းအောင်ကိုလုပ်နေရတယ်အေးအဲ့ဒီလိုပဲပြောနေတာအမှန်တရားကိုပြောပါပြောပါဆိုတာလူကြိုက်အောင်အများကြိုက်အောင်ပြောနေတဲ့ moral quality ကိုကျင့်တရားကောင်းအောင်လုပ်နေတာမဟုတ်ဘူးဒါဟာခွဲစိတ်ခမ်းမှတန်ရှင်းရေးကိုလိုအပ်တယ်လို့ဘယ်ကိုတက်နှမ်းဖို့တုံးမက်ပညာဖို့ပညာကိုတက်နိုင်ဖို့အတွက်လိုအပ်နေတယ်ပါတယ်လို့အမှန်တရားအဲ့ဒီဟာပါတယ်လို့အပြောမှန်တယ်အပြောမှန်တယ်ဆိုတာဘယ်လိုပြောအောင်ပြရမလိုတာကိုမပြောဘူးလိုတာလေးမှပြောမယ်အဲ့ဒါဘာပြောအောင်ပြရပြောနေတဲ့စကားပေါ်မှာပါရပြီးတော့စကားလုံးนี่ထုတ်ပြီးတော့ပြောနေတတ်တဲ့သဘောကိုပါလုပ်ခါတာနော်ကံတတ်ချက်ပြုတ်ခါတာပြောနေတဲ့စကားပေါ်မှာပါရစရာလည်းပဲမရှိဘူး we don't have to enjoy our talking ဟုတ်ကဲ့လားအဲ့ဒီလိုပြောတာသဘောပေါက်ပြီအဲ့တော့လူတိုင်းလူတိုင်းကပါရပြီးတော့ပြောနေတာတွေဟာအများကြီးဟုတ်ကဲ့လားပြောတာကိုပဲตายาနေတယ်။နားထောင်တဲ့လူကလည်းตายาတယ်။ပြောတဲ့လူကလည်းအဲ့ဒါမျိုးတွေဟုတ်ကဲ့လားအကျိုးမရှိတဲ့စကားတွေပြောနေရင်ဘာအနှောင့်အယှက်ဖြစ်တော့ဦးသိလားစကားပြောတယ်ဆိုတော့ဝိတက်နဲ့ဝိสารာနဲ့ပြောရတာ။ဘာနဲ့ပြောတာနော်။ဝိတက်ဝိสารာနဲ့ပြောနေရတာဝိတက်ဝိสารာကဘာလုပ်ဒီမှာတော့ပြောမှစကားလုံးတွေကထွက်လာတာ။အဲ့ဒီစကားတွေထွက်နေသေးသမျာသမားလေးရှိအမြင်ဖြစ်သောယူဘက်ခန္ဓာကိုရှုဖို့မှတ်ဖို့ကြတော့ဘာဖြစ်နေတော့အတာအဆီတွေအနှောင့်အယှက်တွေဖြစ်နေပြီဒါကြောင့်မို့လို့မလိုတာတွေကိုမပြောနဲ့ဥပမာပါနေဆိုအဲ့ဒီခွဲစိတ်ခန်းထဲမှာအဲ့ဒီမတန်ရှင်းတာတွေရှိလာရင်ဘာဖြစ်မှာလဲယောဂဝင်မယ်အဲ့ဒီလိုပဲအပြောမမှန်မဲနဲ့ပြောကြရတယ်လျှောက်ပြီးတော့ဘာလုပ်နေတာလဲမလိုတာတွေကိုပြောနေမယ်ဆိုရင်အဲ့ဒီပြောတဲ့စကားထဲမှာပါနေတဲ့ပါတယ်နော်ဝိတက်နဲ့ဝိสารာဆိုတဲ့ဇယိုက်ကဒီအရေးကြီးတဲ့
กรรมฐานอายุงณလုံးท้วยแม้สื่อยตรุบาลาลาเลิกตุน้อมเสร็จดิไม่น้อมเสร็จพูล่ะเอ้อจะไม่รู้ว่าผิดอ่ะรู้ไม่รู้ราวไม่เปียวนี่บากูอายุปิ๊ดออกมาอยู่เป็ดขันธ์มาอหุชินี่แหละบาเลยอายุรู้อายีรู้อตารู้ณလုံးรู้ตรุโดก็บาเลยออกมาเนาะเมียนอ๋อကြည့်နေမဲ့ယောဂီရဲ့အလုတ်သေးမှအပြောမမှန်ခြင်းကြောင့်အပြောကိုသာယာတွေ့တာနေခြင်းကြောင့်ဖြစ်ပေါ်လာတဲ့ဘေးရန်ကိုကာကွယ်နိုင်မှအဲ့ဒီလိုဖြစ်တယ်အဲ့ဒီလိုဖြစ်တယ်ဆိုတာပါတယ်။တန်ရှင်းရေးလုပ်ငန်းကိုခွဲစိတ်ခံတဲ့မှာလုပ်ရတယ်လို့နေ့စဉ်ပြောနေတဲ့ basic discipline မှာမလိုတာကိုမပြောနဲ့အပူလည်းမပြောနဲ့ပြောလေဘာဖြစ်တာလဲဒုက္ခကြီးလေဘာဖြစ်လို့လဲဝိတ္တဝိဆာယလေပေါ်နေတယ်ပေါ်နေတော့တမာတိတီထောင်ရမှာခက်နေတယ်အမှန်တရားကိုကြည့်ဖို့အတွက်မမြင်နိုင်ဘူးဟုတ်ကဲ့လားအဲ့ဒါကြောင့်မို့လို့အရေးကြီးတာဒီအပြောမှန်ဆိုတာဘာပြောတာတော့ဘာလဲအမဝါစာမဲ့ခင်ဟုတ်လားအမဝါစာမဲ့ခင်အဲ့ဒါအရေးကြီးတယ်နော်အဲ့ဒါဘာမှန်မှတော့မမြင်မှန်အတွေးမှန်မှအပြောမှန်နဲ့အပြောမှန်ဆိုတဲ့သဘောကိုအခုပေါက်လာနော်မှန်တဲ့စကားမှုသာဝါဒမပြောရုံနဲ့မှန်တာတည်းလျှောက်ပြောနေလို့လို့သလားမလို့ဘူးဟုတ်ကဲ့မှန်တယ်ဆိုတိုင်းလည်းပဲပြောမနေရဟုတ်ကဲ့ဘာသာပြောရမှာတော့လို့တာလေးပဲပြောမလို့တာကိုမပြောနဲ့ဟုတ်ကဲ့ဘာဖြစ်လို့လဲဒီယူဘက်ခန္ဓာနဲ့ဟိုယူဘက်ခန္ဓာနဲ့ဆက်ဆံတဲ့အခါတယောက်အကျိုးရှိမလားနှစ်ယောက်စလုံးအကျိုးရှိမလားအများအကျိုးရှိမလားဒါပဲပြောကျန်တာတွေမပြောနဲ့ဟုတ်ကဲ့လားအဲ့ဒီလိုပြောနည်းကိုဘာခေါ်တော့အဲ့ဒီတမဝါစာဆိုတာပါလို့ basic discipline အဲ့ဒါဘာလို့အဲ့ဒါဘာလို့အဲ့ဒီသီလဟာခုနကပြောတဲ့ဥပောဒထသီလသမင်းမစားပဲနဲ့ကျင့်နေတာဟုတ်ကဲ့လားအဲတဏ္ဍာမလိမ့်မဲနဲ့နေတာနဲ့တူလားဟိုဟာတွေကဘာလို့ပြောတော့တဏ္ဍာလည်းမလိမ့်ဘူးသမင်းလည်းညသာမစားဘူးမြင်သောနေရာမြတ်သောနေရာလည်းမအိပ်ဘူးဇာကတော့ဘာလို့နော်တောင်ပြောမြောက်ပြောဟိုဟာပြောဒီဟာပြောနေတဲ့ဟာမျိုးနဲ့ဒီအခြေအနေနဲ့တူလားတူဘူးမတူဘူးအဲ့ဒါသေချာသိဖို့ဟုတ်ကဲ့လားဟမ်အဲ့တော့ဟိုဟာဘာခေါ်လဲအဆောင်သီလဟုတ်ကဲ့အဲ့တော့အဲ့ဒီအဆောင်သီလမျိုးကိုလည်းဆောင်းတာတွေကိုတရားတရားရှိလို့ကျင့်နေအလွန်ကောင်းတယ်ပြီးတော့ဘာလဲပါရမှာနော်သမဝါစာလေပါမယ်ဆိုရင်တိုင်းတဲ့အလွန်ဟုတ်ကဲ့မဟုတ်လားဥပောဒထာတိလာလေစောင့်ထားတယ်ညသာမစားဘူးနော်ပြီးတော့ပါတယ်သနခါမလေးဘူးပါမပါဘူးအဲ့ဒီအကျင့်နေလဲကျင့်နေပြီးတော့ဘာဖြစ်အောင်လဲပြောတော့သမစာဝါစာမဲ့ခင်ဖြစ်အောင်လဲပဲပြောတယ်ဆိုရင်တော့တိုင်းတဲ့အလွန်အလွန်ကောင်းဟုတ်ကဲ့သို့တော့ဟိုကိစ္စတွေတဲ့အခုသမဝါစာဖြစ်ဖို့ကဘာဖြစ်နေတာလဲအလွန်အလွန်ရည်ကြီးနေတယ်ဟုတ်ကဲ့လားအဲသမဝါစာကိုနားလေရင်သမကမ္မန္တာလည်းပဲဒီသဘောပဲလုပ်နေတဲ့အလုပ်တွေဇီဝဥစ္စာတွေဘာလို့ရတာရှာရတယ်ကိုယ်အိမ်မှာသုံးရဆွဲရတယ်အဲ့ဒီကိစ္စတွေမှာမလုပ်ရင်မဖြစ်တော့မပြီးတဲ့ကိစ္စလေးကိုပဲဘာလို့ရမှာနော်လုပ်ပါနော်အပူတွေမလုပ်နဲ့ဘာတွေတုန်းအပူတွေလုပ်တာဤခန္ဓာကိုယ်ဒီယူပက်ခန္ဓာလိုအပ်ချက် physiological needs ကျွေးကြရလေးကိုခန္ဓာကိုဘာလုပ်ပါတော့တင့်တင့်လျောက်ပါအောင်ကျွေးပိုမကျွေးနဲ့ဟုတ်ကဲ့လားလောဘကတောင်းနိုင်မကျွေးနဲ့ဟုတ်ကဲ့လားဒီလိုပဲကိုသားကိုသမီးကိုပတ်ဝန်းကျင်ကရှိတဲ့လူကိုလည်းပဲနားလည်အောင်ပြောရမယ်စားဆိုတာလည်းပဲပါတော့ယူပက်ခန္ဓာဤလိုအပ်ချက်ကလေးကိုဖြစ်ပြီးoverload ခေါ်တယ်ဗါတယ်နော်အပူဆောင်းပြီးတော့စားတင်တာတဲ့ပုံစားနေဟုတ်လားဝတ်တာလည်းပဲဗါဖြစ်တယ်တင်းတင်းယုံအပူအေးကာကွယ်ယုံဟုတ်ကဲ့လားဒီလူလောကမှာတင့်နေတယ်ဆိုယုံဟိုအပူတွေဗါဖြစ်တယ်မဆောင်းနဲ့ဟုတ်ကဲ့လားအဲ့ဒီဟာတွေအပူတွေဆောင်းနေဆိုတာဘာလို့လို့သူလည်းပုဂ္ဂိုလ်ငါလည်းပုဂ္ဂိုလ်လို့ဆွေးနေတယ်ပါတယ်အတ္တဒိဋ္ဌိအတ္တဒိဋ္ဌိရဲ့မိတ်ဆွေကောင်းကဘယ်သူလုံးသိလားမာနမာနဆိုတာဘာလုံးသိလားမာနဆိုတာဒီထောင်ထောင်ဆောလာဖြစ်တာအပြင်း
သူနဲ့ကိုနဲ့ဘာလုပ်တာတုန်းရှင်းနေဟုတ်ကဲ့သူနဲ့ကိုနဲ့ဘာလုပ်တူတယ်ဟုတ်ကဲ့သူနဲ့ကိုနဲ့ဘာလုပ်တော့နှိုင်းနေအဲ့ဒါတွေကဘာလို့လုပ်တုန်းမာနမာနကဘယ်မှာအခြေခံတာတုန်းအတ္တဟုတ်ကဲ့အဲ့ဒီအတ္တကခိုင်းသမျှမာနကစီစဉ်သမျှကိုလိုက်ပြီးလုပ်နေရရင်စီးပွားဥစ္စာလဲရှာလို့မဆုံးဘူးဟုတ်ကဲ့လားသုံးကြာတွေကလည်းပဲမြုံများစွာဖြစ်မနေဘူးလားအဲ့ဒီအလိုသဘောမျိုးဟာအလုံမှန်ဟုတ်ကဲ့လားဟုတ်ဘူးအလုံမှန်ကပါတယ်သာဝတ်နေရေးအတွက်လိုအပ်တာလေးကိုလိုအပ်တယ်လို့သုံးပါလိုအပ်တယ်လို့လိုအပ်တာတော့ကလေးရှာပါဟုတ်ကဲ့လားမရှာလို့လည်းမရဘူးမသုံးလို့လည်းမရအဲ့ဒီစကားမှဘာစကားသိရလားအခုဒီဟာတွေကိုပြောလိုက်တဲ့အခါကျတော့ basic ပါတယ်နော်discipline basic discipline ဆိုတာဟာအခုဘယ်သူချပေးတဲ့ discipline တော့ဘုရားသွေးဘယ်သူချပေးတာတော့ဘုရားချပေးတာဟုတ်ကဲ့လားအဲ့ဒီမှာအခုခေတ်လူတွေပြောနေတဲ့အသုံးအနှုန်း economy ဖြစ်ရမယ်ဘာလဲလို့ economy ဖြစ်ရမယ် economy ဖြစ်တဲ့ဆိုပါတယ်လို့အနည်းဆုံးသုံး၍အများဆုံးအကျိုးရှိတဲ့အလုပ်မျိုးကိုလုပ်တာသုံးတာကိုဘာခေါ်လဲ economy ဖြစ်တယ်လို့ခေါ်တယ်မဟုတ်လားအဲအဲ့ဒါ Buddhist way ဟုတ်ကဲ့လား it must be economy ပါတယ်လို့သုံးစွဲတဲ့နေရာမှာအ ਨੇ ဆုံးသုံးစွဲအကျိုးတရားကအများဆုံးရရှိမယ်ဟာကိုဉာဏ်နဲ့ဆင်ခြင်ရမယ်ဟုတ်ကဲ့လားဆင်ခြင်ပြီးမှသုံးစွဲအဲ့ဒါတွေရပါတယ်လို့ခန္ဓာကိုယ်နဲ့လုပ်နေတဲ့ကိုမှုတွေဟုတ်ဘူးလားအဲ့တော့အဲ့ဒါဟာဘယ်ပေါ်မှာတည်နေတာလဲဆိုတော့အတ္တဒိဋ္ဌိပေါ်မှာတည်နေတာဟုတ်ဘူးလားအတ္တကခိုင်းတဲ့နောက်သာလောက်လုပ်နေရင်ခန္ဓာကိုယ်နဲ့ပတ်သက်လို့အမွန့်တင်စရာတွေဟုတ်ကဲ့လားအဝတ်နဲ့အစာနဲ့အနေနဲ့ဘာတွေမဆုံးဘူးနော်အဲ basic ကိုတည်တည်ချာချာဘုရားပြောတဲ့အတိုင်းမြင်လာလို့ရှိရင်ဘေလောက်ကောင်းတဲ့အိမ်ထဲမှာပဲတင်ထားတင်ထားဒီအမျိုးသမီးဒီအမျိုးသားဟာဒီသွေးပါတယ်နော်ဒီသားဒီပါတယ်နော်အဆုတ်အသေးပဲဒီတဲ့ပို့ပြီးတော့မကောင်းဒီတဲ့ပို့ပြီးတော့လည်းပဲမဆလာဘူးဘေလောက်ကောင်းတဲ့ဆိုဖာကလထိုင်းပေါ်ထိုင်းနေထိုင်းနေဒီခန္ဓာကိုယ်ကတော့ဒါပဲဆိုတာကိုပညာမျက်စိရှိတဲ့လူပါပါဖြစ်တယ်မြင်နေဟုတ်ကဲ့လားမြင်နေရဲ့အဲ့ဒီလိုထိုင်နိုင်တာကိုအထင်ကြီးအောင်မလားကိုကိုတိုင်းကတော့ကြိုးစားဖို့လိုသေးလားအဲအဲ့ဒီသဘောပဲမှတီးနေရတော့အမြင်မှန်ဟုတ်ကဲ့လားအဲ့ဒါကိုဘာခေါ်လို့တမ္မာဒိဋ္ဌိအဲ့ဒီလိုအမြင်မှန်မှဘာမှန်လာမှာတော့အတွေးမှန်မှအတွေးမှန်မှဘာဖြစ်တာတော့တမ္မာသင်္ကပ္ပဖြစ်မှာအဲ့ဒီအတွေးမှန်မှဘာလဲတော့ပြောမှန်မယ်အလုံးမှန်မယ်အဲအလုံးမှန်နာကိုပါခေါ်တော့တမာကမန္တဟုတ်လားအဲ့ဒါတွေရပါလေတော့မဲ့ခင်နေဟုတ်ကဲ့လားဗာမဲ့ခင်နေတော့တမာဒိဋ္ဌိမဲ့ခင်တမာသင်္ကပ္ပမဲ့ခင်ပြီးတော့ပါလေတော့တမာဝါစာမဲ့ခင်တမာကမန္တမဲ့ခင်ဟုတ်ဘူးလားအဲဒီနှစ်မျိုးကဗာနဲ့တည်ဆောက်ရတာတော့အာဒီနှစ်မျိုးကဘာနဲ့တည်ဆောက်ရလဲပညာနဲ့ဟောဒီအပြောနဲ့အလုတ်ကဘာနဲ့တည်ဆောက်ကြတော့နာသီလမဲ့ခင်ဟုတ်ပါလားအဲ့ဒီမှာအပြောမှန်တဲ့သဘောအလုတ်မှန်တဲ့သဘောကြီးသိပလားအဲ့ဒီလိုအပြောမှန်အလုတ်မှန်တဲ့ပုဂ္ဂိုလ်မှမှဘာမှန်လို့သိလားအနေမှန်နေဟုတ်ကဲ့လားအပြောမှန်တယ်ဆိုတဲ့ဟာတွေကိုလည်းစနစ်တကျသိသွားပြီအလုံမှန်တာလည်းဘာဖြစ်တော့စနစ်တကျသိသွားပြီဆိုရင်အဲ့ဒီအတိုင်းပြောအဲ့ဒီအတိုင်းလုံနေရင်အဲ့ဒီလူရဲ့ဘဝဟာဘာဖြစ်လာတော့အနေမှန်နေခေါ်ရမယ်ဟုတ်ကဲ့လားဒီလိုမပြောဒီလိုမလုပ်ရင်အနေကမှန်ကိုမမှန်သေးဘူးဟုတ်ကဲ့လားအပြောမှန်အလုံမှန်မှဘာမှန်တာတော့အနေမှန်မှာနော်အနေမှန်တယ်ဆိုတဲ့စကားကိုဘယ်လိုပြန်လုံးသိလဲ
တမ္မာအာဇီဝမေခင်ဟုတ်ကဲ့လားတမ္မာအာဇီဝမေခင်ဆိုတာဘာပြောတာလဲဘာမှန်မလို့အာအနေမှန်နာဟုတ်ကဲ့လားအနေမှန်တဲ့စကားအတိတ်ပဲဥပေါ်ကလားဘာမှန်မလို့အပြောမှန်မှာအလုံးမှန်မှာဟုတ်ကဲ့လားအပြောမှန်နဲ့အလုံးမှန်နဲ့ဆိုတာလည်းပါတယ်အပူတွေမပြောဘူးလိုတာပဲပြောအလုံးလုံးရင်လည်းပဲအပူတွေမလုံဘူးလိုတာလေးပဲလုံမယ်အဲ့ဒီလိုတိတ်တက်လာလို့အဲ့ဒီ discipline တစ်ခုရှိလာရင်အနေမှန်နဲ့ဆိုတဲ့ဟာလည်းပဲအလိုလျောက်ဖြစ်ပေါ်လာမယ်အဲ့ဒါကိုပါခေါ်တော့သမာအာဇီဝမဲ့ခင်ခေါ်ရေးရိုးရိုးဘာသာပြန်တဲ့အခါကျတော့တမန်အာဇီဝမဲ့ခင်ဆိုတာပါလေ။ကောင်းသောလေယာဉ်လုပ်ခြင်း၊ကောင်းသောဂုံသွဲခြင်း၊ကောင်းသောအမှုလုပ်ခြင်းတို့ဟာတမန်အာဇီဝလို့ခေါ်တယ်။အဲ့ဒါဟာမှန်နေ။အဲ့ဒီလိုလုံးမလဲပဲပါလေတို့အပြောအနေမှန်နေတာ။မိစ္ဆာဇီဝနဲ့နေတဲ့လူကအပြောလည်းမမှန်နိုင်ဘူး။လည်းမမှန်နိုင်ဘူး။သို့တော့အဲ့ဒီလိုဂုံသွဲလေလုံးနဲ့လုံနေုံနဲ့တမန်ဒီတမန်အာဇီဝဖြစ်ပြီလား။အဲအဲ့တော့အရေးကြီးတဲ့ဟာတမန်အာဇီဝဆိုတာဖြစ်ဖို့ဘာလို့နေတာတော့အပြောမှန်မှအလုံးမှန်မှဟုတ်ကဲ့လားအပြောမှန်အလုံးမှန်ဆိုတဲ့စကားလေးဟာလွယ်ကူစွာညာလဲပဲဘယ်လောက်သိမွေးတယ်ဘယ်လောက်နည်းနည်းတယ်ဆိုတာမက်ခင်ထိုက်တော့တမန်ဝါစာဟုတ်ကဲ့လားပြီးတော့ပါလေတို့တမန်ကမ္မန္တဟုတ်ကူလားခင်ဗျပြီးတော့ပါလေတို့တမန်အာဇီဝအဲ့ဒါသုံးခုကိုပါခေါ်တော့သီလမဲ့ခင်ဟုတ်ကဲ့လားဒီမဲ့ခင်နှစ်ပါးဟောခေါ်တော့ပညာမဲ့ခင်အဲ့ဒီဟာကိုသိသိချာချာပညာမဲ့ခင်ကိုဗာနဲ့အခုတိဆောက်တာတော့အခုချာနေရတဲ့ဗာတွေတို့တုတ္တမယပညာစဉ်းစားဆင်ញရမဲ့ဗာတွေတို့စိန်တမယပညာအဲ့ဒီတုတ္တမယပညာစိန်တမယပညာနဲ့ထက်ထက်မြက်မြက်စဉ်းစားလာတဲ့အခါရုပ်ခန္ဓာပေါ်မှာရှိနေတဲ့အဖြစ်ဟုတ်ကဲ့လားဒီအရေးတွေဒီအသားတွေဒီအသွေးတွေဘာလားလို့မြင်နေပြီဟုတ်ကဲ့လားဒါစိန်တာမယညာနဲ့မြင်တာဟုတ်ကဲ့လားပြီးတော့လူတယောက်ရဲ့အမူအရာကိုယ်အမူအရာကြည့်လိုက်ဒါဒေါသတွေဒါလောဘတွေဒါမောဟတွေတိလာမယ်တိလာသည်နှင့်အမြနာမခန္ဓာအကြောင်းလဲတိလာမယ်အဲ့တော့အဲ့ဒီယူဘက်ခန္ဓာနဲ့နာမခန္ဓာတို့ရဲ့အဘိဝေတွေကိုသဘောပေါက်ပြီးတော့တဖြင်းတဖြင်းတိုးလာတဲ့အခါဘာကိုတဖြည်းဖြည်းတဖြည်းဖြည်းခဲလာတော့ငါကိုငါခန္ဓာလို့စွဲနေတဲ့အတ္တဒိဋ္ဌိကိုဘာဖြစ်တော့ဖြစ်ချားလာပြီဟုတ်ကဲ့လားအဲ့ဒီလိုလုံနိုင်မှုအတွေ့အဓိကဘာလို့ရမှာတော့ဒီတိုင်းဖြစ်မလားမဖြစ်ပါဘာလို့ရမှာတော့ကြိုးစားရမယ်မကြိုးစားဘဲနဲ့ဖြစ်မလားမဖြစ်ဘူးကြိုးစားရမယ်ဟုတ်ကဲ့လားကျူးစားတော့ဘာတွေကျူးစားမှာအပြောမှန်မှုကျူးစားရမယ်အလုံးမှန်မှုကျူးစားရမယ်အနေမှန်မှုကျူးစားရမယ်အမြင်မှန်မှုကျူးစားရမယ်အတွေးမှန်မှုကျူးစားရမယ်အဲ့ဒါဘာခေါ်တာတော့ဘာမဲ့ခင်နော်တမာအာဇီဝတမာဝါယမဘာခေါ်လဲတမာဝါယမတမာဝါယမဆိုပါတော့အထုတ်မှုမှန်ရမယ်အဲ့ဒါမဲ့ခင်တပါနော်အဲ့ဒီအထုံမှုမှန်တာလဲဘာနဲ့လောက်မှာတော့အောင်းမေစင်ញင်မှုတတိပါမဘာပါမလို့တတိပါမနော်အဲ့ဒါတမာတတိမဲ့ခင်နော်တတိပါလာရင်ဘာရမလို့တမာတတိသမာတိမဲ့ခင်အဲ့ဒီသမာတိမဲ့ခင်နဲ့သမာဝါမအာထုတ်ရင်ဘာဖြစ်လာမလို့တည်ငြိမ်လာမေတည်ကြည်လာမေအဲ့ဒါကိုဘာခေါ်တော့သမာသမာတိအဲ့ဒါလည်းမဲ့ခင်ဒီသုံးခုကိုဘာခေါ်တော့သမာတိမဲ့ခင်ဒီသုံးခုကဘာလဲတော့သီလမဲ့ခင်ဟုတ်လားခင်အမြင်မှန်အတွေးမှန်နာပါတော့ပညာမဲ့ရင်အဲ့ဒါဟာမိမိတို့ဤအခုနေစေအိမ်မာရင်လုံလို့ဖြစ်နိုင်တော့လုပ်ငန်းစဉ်ဟုတ်ကဲ့လားအဲ့တော့အဲ့ဒီလုပ်ငန်းစဉ်ကိုရပြီဆိုရင်ကိုကဒီနိုးနေတဲ့အချိန်လေးတွေမှာ
နှလုံးမှန်မှန်တွင်းဟုတ်ကဲ့လားဘာဒီနှလုံးတွင်းရမှာတော့ဒုက္ခန္တာဤအစ်စ်အမှန်နံခန္တာဤအစ်စ်အမှန်သဘောလေးတွေကိုမြင်အောင်ဉာဏ်နဲ့မလုပ်နိုင်ရမှာတော့နှလုံးတွင်းနေအဲ့ဒီလိုနှလုံးတွင်းတာကိုပါကောသမာဝါယမဟုတ်ကဲ့လားဘာနဲ့နှလုံးတွင်းရမှာတော့သမာတတိနဲ့နော်အဲ့ဒီလိုဒီမဲ့ခင်၃ပါးပါတယ်ရောသီလမဲ့ခင်သမာဓိမဲ့ခင်ပညာမဲ့ခင်မဲ့ခင်၃ပါးကိုအပြည့်အဝအထုတ်နိုင်ရင်ဘာကိုပဲမလို့ပထမအသင့်အနေနဲ့တက္ကရာဒိဋ္ဌိအတ္တဒိဋ္ဌိကိုပယ်မယ်တက္ကရာဒိဋ္ဌိအတ္တဒိဋ္ဌိကိုပယ်တာနှင့်တပြိုင်နက်ဒီဘဝဒီခန္ဓာကုန်လို့နောက်ဘဝရောက်တယ်ဆိုရင်အပယ်ငရဲကိုကြားဖို့လမ်းမရှိဘူးဟုတ်ကဲ့လားအဲ့တော့အခုလိုသာအထုတ်နေရင်ပထမအဆင့်အနေနဲ့သုလသောတာပန်ကတော့